ဒီရတော့မှာအလားဆုံးနဲ့အစားအစာကွင်းဆက်ရဲ့ဘင်းရင်ဖြစ်သူကတော့တွက်လက်ပြီးကြက်တီရှိလာတဲ့ရိုင်းလေးပဲဖြစ်ပါတယ်။ဘေးရိုင်းဒီရတော့ထိန်းသိမ်းရေးဆုံးမှာတစ်နှစ်ပတ်လုံးရိုင်းရဲ့ကောင်းကြီးသုံးထောင်ကနေ၄ထောင်အထိထိထိုင်ကျဆားနေပါတယ်။နေဝင်စည်းစာအချင်းရောက်တိုင်းရိုင်းတွေဟာအတိုက်ကိုပြန်သွားကြပါတယ်။ငါကလေးတွေအုပ်စုလိုက်ပြန်တန်းကခုန်နေပြီးအကင်ခတ်တွေမှာနားကြတယ်။
တာရှိလာတဲ့ဂီဟာစနစ်ပကြီကားချက်ကြီးတစ်ချက်ကိုဖန်တီးထားသလိုပါပဲရှင်။